သာကျင့်ခွင့်ပြုပါ။ယနေ့သာသနာတော်တက္ကသိုလ်2555ခုနှစ်ဒုရဝါသောတာတက္ကသိုလ်1384ခုနှစ်ဘိမာနလူလူနိလယာတိပစုံလာပြီဗုဒ္ဓနိမန္တိတိုင်းဒေသကြီးမကြီးလာမြို့နယ်ကွန်ရယ်အုပ်စုဒါတန်ဆန်ပြကြီးရွာဗုဒ္ဓသာသနာအကျိုးတော်တော်များစီရင်ပါအပ်တော်အထူးဓမ္မပူဇော်သည်ဓမ္မပူဇော်သည်ဝယ်ရောပြတော်များအားဒီနေ့ဟောကြားလာကြခြင်းကြောင့်ပြားလေးတို့ဖြင့်ရွေးထုတ်လာခဲ့ပါတယ်။ပေါင်းရင်းလေးကဝန်တာဝန်လေးအစုံဝဲတဲ့ပြည့်ကြည်အောင်ပေါင်းရင်းလေးရေးမှတ်ကြပါဘုရား။ဝန်တာဝန်လေးအစုံဝဲပါရရတယ်ပါရရတယ်ပါရရကေပြန်ရရဟမ်ဒါကြောင့်ဒီလိုဘုရားတန်းနေရှိတယ်တကယ်လည်းရာဒီရာဒာအာမှာဘုရားရှိတယ်တော်ပြီးတော့တကယ်လည်းနော်ဒီဆုံးတော့တတိပါရီပြည့်စုံနေဒီဆုံးတော့ဝန်သာပထမအကြိမ်ရောက်တဲ့အတွက်ကြောင့်မလို့ဒါလက်ဆောင်လေးစာချစ်တတ်တာပဲနော်ကိုဘုန်းကြီးနဲ့ကိုရွာဆိုတော့ပြည့်တယ်လားမရှိဘူးဟုတ်တယ်မလားဟုတ်ပါဘူးခင်ဗျာဒီဆုံးသူ့ရံတော့လေဟုတ်ပါဘူးခင်ဗျာပြည့်တယ်လည်းမမြင်အောင်တော့ဘာလို့ပြည့်နေလဲပြန်လာသွားပြီတော့ပါရမီဆိုမြေမောင်မြင်ရမြေမြေနဲ့ထုတ်ပြတာသာမန်ရတရားဝဲလည်းပြီးတယ်ပြီးရောကြားလည်းကြားတော့တယ်ဒီကလျှော့တရားလည်းမဟုတ်ခင်ဦးဇင်တရားဝဲပြီးလာပြီးလာတယ်ရေလေးတော့ပတ်ကုန်သွားတယ်ဒီလေးကိုလည်းအားရစဉ်းစားတာရေလေးတော့လည်းရေလေးတော့ပတ်ကုန်သွားတယ်တရားလည်းဟောကနေကြမှာဒီလေတော့ပြပါပြန်ကဲသူကနမိတ်ဘုရားမကောင်းပါတဲ့တော့ဝန္တာဝါရီသူဝဲပါရှင်ဘုရားတန်တန်ဘုရားကိုလာပြီးတော့ကျေးဇူးဆက်ပြန်ရတဲ့အတွက်ကြောင့်ဘာလို့လဲဝန္တာရှင်ဘုရားဒါပေမဲ့ရွှေမှုလေးဖြစ်တဲ့အတွက်ကြောင့်ပါဖြစ်တယ်ဒီကနေ့ကပါမိတ်လေဒီကိတ်ပါဟုတ်လားအဲ့တော့ဒီကဒီဒါတန်းတရားကြီးရောဒီကအတန်းကြီးလဲဆိုဒါတန်းတရားကြီးရောကိုတရားလာပြီးတော့ဟောရတဲ့အခါမှာလူငယ်အားလုံးကယဉ်ကျေးညွတ်ညွတ်လေတရားဝင်လာပြီးတော့သူကတွေ့ရတဲ့အတွက်ကြောင့်ဦးဇင်ကားဘဝနဲ့အမှန်တန်ကျင့်ကြတဲ့ပြည်ကြီးဖြစ်တယ်။နောက်မှလည်းမင်းသားပါတယ်။မင်းသားကတော့တပည့်ပြတာပါ။အဲတော့မင်းသားကဝိပိတာကိုပြောတာ။အဲတော့မင်းသားကလည်းပါတယ်နောက်ကနေပြီးတော့ဘာသူရသားကြီးအားလုံးမှာတပြင်းပြင်းနဲ့ဒီညတော့ပါဘူးခေါ်ရတာရုပ်မြင်တရားတို့မှကြီးလိုက်တယ်ကဘာသာသနာကအပွဲကြုံလို့လေတန်ချီမွားနော်ဘုရားရှင်ဗျာသူဩဝါဒလေးပြောသွားတယ်မိန့်ခွန်းလေးပြောသွားတယ်တနေ့ငါတို့ကဘာလို့ကိုအုပ်ချုပ်နေတယ်ဗာဒီမွန်ပြောသွားတယ်စကားသူတို့လည်းမပြောသွားတယ်စကားဘုရားရဲ့တရားအခြေခံဖြစ်တဲ့အဓိပ္ပာယ်တရား၄ပါးကိုလက်ခံရှင်းသုံးပြီးတော့
民工学科上的对待。但你们是来的话能够我求你的年年以后上面的报告为这个就是年年以后出来的报告把你来来精通发的给输入信息他妈我来来精通发的我对待他妈的不求发的他讲说他妈的话光顾你的话应该见的咱讲了这些爱情上面撇过一些家伙喏我这个那个家伙多的感觉了那个家伙也没有心配了而且苗瑞也不太多了他们两个农业的对母语他们两个在基友家高年那天面对的时候你就必要发现这个都把他现在都把他了那么年我们的母语是吧这个都必发现他们没这个都用于为他也得到必要表面要延续的时候也比多的那个便宜的跟着银行拿到他的花路的花手臂了这样的要在水面分水臂了积极加倍这边的时候他们在简单的把它打开一路简单的水面那时候就像我给了完了就像我们给我现在让我帮忙所以用帮忙就像是穆斯林嘛他说如愿嘛这是非常好的那个人员的比较好还有非常厉害的比较大家的是不是就是把他还能念给你比较的完了的话要的比较好啊见你们评价了那些人的时候我带你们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 带你给他的那个图把你们的工作下来的没有能加到眼睛没有什么帮忙就能这样打给他们就是了那谁呢哪里的话就是那家不怕你这样的但是你们最加了一个没有我们最加了一个黑高不换他的话那些物理是吧一类的这样物理是吧一类的物理哎哪里的吧我这样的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 这这样还是说了你有没有啊不记得有没有这样我有难度的因为这些几位我叫不到老师都是我以前老师他是那很难的人但是呢这样好像呢原来我原来的人员的公立比较我的第一比较谁给我拿过我的第一比较我们家的大家那天还离你全都这片三家的地方这个你看你一点片子你不用片子把你不列的大家你给我这个你看看看看大家你那套哪样哪里的效果要过今天妈也在这里你不用这钱一辈子必有把他拿到哪里就都必有没顾得过把他拿到没顾得看这个这些人都说的还是进入金发这一段路人家有吗这边还在三家几有刚才你就得玩到这些方面但是你给他他妈的给他留意了还没说我们这个新马步后来他这个要是要拿这个他就是非常没有人家的这个我记得他们家中到纪念的路这样拿的他们
在那一地方拿我的眼睛来。ဘာသာရေးကိုအုပ်ချုပ်နေကြတဲ့ပုဂ္ဂိုလ်ကဘာဉာဏ်ဉာဏ်ရှိပုဂ္ဂိုလ်ဘာဝလက်ကံကျင့်သုံးပြီးတော့သူပြောသွားတယ်လေဆိုရင်ဓမ္မကိုလက်ကံကျင့်သုံးပြီးတော့ပြုတ်သွားတာကိုသိရတယ်။အကြည့်မို့ဘာသာရေးကဒါဝိညာဉ်ချမ်းသာဖွင့်ကြည့်ပါတော့တယ်။အဲ့တော့ကဘာပါအုပ်ချုပ်နေကြတဲ့မြန်မာပြည်မှာတရားဝါဒအုပ်ချုပ်နေကြတဲ့ပုဂ္ဂိုလ်တွေအားလုံးပါလေ။ဘာသာရေးတွေ့ပြီးတော့အုပ်ချုပ်နေကြတယ်ဟုတ်တယ်မလားကျေတော်ဒီတော်မင်းကြီးဒီပြည့်ပြည့်ဖြစ်စေဆရာတော်ပဲဖြစ်စေဓမ္မလမ်းကြောင်းပေါ်ကနေအုပ်ချုပ်သွားရင်ဟောဒီတော်မင်းမြို့လားမင်းပါတယ်ခင်ဗျာမင်းချမ်းလားမင်းချမ်းပါတယ်ခင်ဗျာမင်းချမ်းရင်ဘာသာဆရာမကောင်းဘူးလားဟုတ်ပါတယ်ခင်ဗျာပါတယ်ဒီကနေ့သာသနာတော်ရဲ့ခုအချိန်ကာလမှာဒါသံတန်ပြတ်ကြည့်ရပါတို့ဒီကမ္ဘာတိတိမှာရှိကြတဲ့ဘုရားဘာသာ၊ရှိတာဘာသာ၊ဘုရားဘာသာနိုင်ငံအားလုံးကိုအသီးသီးကိုစားတကယ်မြေကိုအစ်စ်ကိုဒီကနေ့ကိုကျင်းပရတာမှန်ပါပါခင်ဗျာဟုတ်ရဲ့မှန်ပါပါခင်ဗျာဘာသာကြံကောင်းတာမှန်ပါပါခင်ဗျာဒီကနေ့ဗာဒီလေးဆိုရင်သစ္ဆုံနာမည်ဗာဒီလေးသစ္ဆုံနာမည်ပါခင်ဗျာသစ္ဆုံနာမည်ကိုဘာအခါတော်နေ့ကိုသတ်မှတ်တယ်ဟုတ်တယ်ဟုတ်ပါပါခင်ဗျာဒီတော့သေဆုံးဆိုတာမမရုပါဒရာဆင်းတတ်တာမေဘာဒရာပါရှင်ဘုရားမေဘာဒရာပါရှင်ဘုရားမရုပါဒရာဆင်းတတ်မဂျူဆိုတဲ့သဘောလုံးကဦးတော့ပြရမှာပြရတာနတ်တွေ့ရတယ်ဟုတ်ပါပါရှင်ဘုရားနတ်တွေ့ရတယ်မဂရဘာဒာတက္ကရဘာဒာမရုပါဒရာသေဆုံးဆိုတာခုဆုံးဆိုတဲ့သဘောလုံးကဆင်းတာပဲဒါကတော့ဆုံးဆုံးပါဗျာခုဆုံးပါခုဆိုတာကမြန်မာလူသားရေပါလို့ခေါ်လဲရေပါပါဆုံးဆိုတာကတော်တော်ကြီးပါဗျာတော်တော်ကြီးလေဆုံးဆိုတာပါလဲတော်တော်ကြီးပါဗျာပေါ်လိုက်တော့ခုဆုံးရေတော်တော်ကြီးအဲ့ဒီခုဆုံးဆိုတဲ့စကားလုံးကနေပြီးတော့ကဆုံးကဆုံးဆိုပြီးတော့စကားလုံးကြီးပြောင်းလာမှန်ပါပါရှင်ဗျာအရင်ကတုံမတုံမဆိုပြီးတော့ပြောရတယ်ခုလိုဖြစ်တာလေမှန်ပါပါရှင်ဗျာကျင်မကျင်မအမှန်ကတော့ကျင်မမဟုတ်ဘူးကျုံမပါလေမှန်ပါပါရှင်ဗျာညီမတစ်ရွှေကြီးကိုပြန်ကြည့်ညီမအမိသားကိုပြန်ကြည့်ကျင်မမပါဘူးကျုံမမှန်ပါပါရှင်ဗျာအဲ့ဒီလိုလိုက်လာကျင့်သုံးတဲ့ရင်ကျင်းမှုရှိတဲ့မြမာပြည်ရင်ကျင်းမှုရှိတဲ့ပဲဒီလေမှန်ပါပါဘုရားကျုံသွားတယ်ပုဂ္ဂိုလ်ပါတော့မိကြပါဘူးမိကြပြီးတော့ပြောတာသူများဟောကြတော့ရှင်မြမာရည်လို့ခေါ်လိုက်ရင်ကျင်းချင်းခေါ်လိုက်ဘယ်လိုပြန်ခုလဲရှင်ဟောကြတယ်ဘုရားရှင်ဆိုတာအမှန်ကသခင်ပါလေသခင်ပါဗျာသခင်မြန်မာလူမျိုးပါတစ်ဖက်သားလူမျိုးကိုမြစ်ပြောတယ်ဒါကြောင့်သခင်မျိုးကြီးလုံးဝပါပါခင်ဗျာအခုတော့ကျုံမျိုးကြီးမပြောနဲ့ဆက်ပြီးတော့ဝစီမျိုးကချိန်စားတယ်မဖြစ်ခံနိုင်ဘူးမှန်ပါခင်ဗျာသခင်မျိုးကြီးလုံးဝပါပါခင်ဗျာအဲ့တော့ကိုပူပူကြတော့ဂျုံမာသခင်ဂျုံမာဘာလုပ်ပြရမလဲ။အဲ့ဒီကနေခုတော့ဗာပြေတော့စကားလုံးလေးရ။ဂျင်မာဂျင်မာဘာလုပ်ပြရမလဲ။ဒီလိုစကားလုံးလေးကြောင်းပြီးတော့လား။မှန်ပါပါခင်ဗျာ။တချို့က
CD 보면 그거래요. CD 인연 보라자. 제대로 보는 경우. 에러, 쪼마가게, 쪼마. 생오, 딱히와 미비로 하시. 에러, 룸야로, 일비로, 또구구, 맥차대대, 바둑요래. ကဆုံးဆိုတာဘယ်ကစတဲ့လာလဲဆိုရင်ကုဆုံးမှာစတဲ့ဧဝါဒကလည်းမဇုပါဒကတောကရာကယေတုံနောင်ကျင်ပါဝေယေတုံနောင်လဲဆိုရင်ဘုရားရဲ့ဖောက်ပြတော်ဖြစ်တဲ့ဟောရင်းကြောင့်ပါဟောရင်းကြောင့်ယေတုံနောင်ကျင်ဟုတ်တယ်မဟုတ်လားဘုရားဘုရားတဲ့ကဘယ်ကစတဲ့ဘုရားမြတ်ဟောရင်းဘောတိ ဒီလိုနဲ့အောင်ပါအဲ့ဒီကဆုံလာပြီးနေပါပြီခဲ့တာဘုရားဘုရားဘယ်ခုနေဘုရားဆုံးခုနေပါဘုရားဘုရားဘုရားဘယ်ခုနေဘုရားဆုံးခုနေဘုရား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 
်ခံတော်မူလေ။ဘာခံလဲ။ရေရပြာရိတ်ခံတော်မူပါလေခင်ဗျာ။နမတ္တိအနေနဲ့ဘုရားမြတ်စွာဘုရားရှင်ဟောဒီသုရဏမိနေမှာသွားမြင်တော်မူလေ။ဒီတော့မြတ်စွာဘုရားရှင်ဘုရားမြတ်ဒီဟောဒီသုရဏမိနေမှာပဲအောင်းအောင်းကဲနေလို့ဘုရားပြည့်တဲ့တပည့်ညာညာကိုအရှင်ဘုရားရှင်ဘောလိကံတော်လာပြီလေဘုရားမြတ်စွာဘုရားရှင်။ဟောဆုံးဝါနေစီ။ဘောလိညာ။ဘုရားရှင်။အဲ့တော့ဆက်ချောင်းချက်စည်တည်နေမှာဦးတော်ဆက်ချောင်းချက်ပြောလို့ဖြစ်တယ်။မှန်ပါပါရှင်ဗျာ။ချိန်လုံးကြတော့။အဲ့တော့ဒီနေ့အတိုင်းကြီးဒီပိုင်းပိုင်းပြီးတော့ဦးနေဟောလို့ပါ။ဘာမြေဝိဇ္ဇာမြေထိတ်ကနိဗ္ဗာန်ကြွတော်မူသဆုံးလမ်းမြေဘုရားရှင်မမေ့မတ္တာယောဘာရင်ဝိဇ္ဇံမြေလက်ကနိဗ္ဗာန်ကြွတော်မူသက်ဆုံးမမိဘုဒ္ဓရေမမိမတ္တာယုတဲ့ကျွန်တော်ပြည်သားမြေတိုင်းဆိုကြအောင်ဘာရင်ဝိဇ္ဇံဘာရင်ဝိဇ္ဇံယာရိခံယာရိခံနိဗ္ဗာန်ကြွတော်မူနိဗ္ဗာန်ကြွတော်မူသက်ဆုံးမမိသက်ဆုံးမမိဘုဒ္ဓနိဘုဒ္ဓနိမမိမတ္တာယုမမိမတ္တာယုဘာရင်ဝိဇ္ဇံဝိဇ္ဇာယရိခံယရိခံနိဗ္ဗာန်ကြွတော်မူနိဗ္ဗာန်ကြွတော်မူသစ္ဆုံးလမြေသစ္ဆုံးလမြေဘုရားနိဘုရားနိမမေမတ္တာယုမမေမတ္တာယုဘာမြင်ပွင့်စံဘာမြင်ပွင့်စံယရိခံယရိခံနိဗ္ဗာန်ကြွတော်မူနိဗ္ဗာန်ကြွတော်မူသစ္ဆုံးလမြေသစ္ဆုံးလမြေဘုရားနိဘုရားနိမမေမတ္တာယုသောတော်ဆုံးကြီးဟာဘာမြင်ဝိဇ္ဇာယောရိခံမေတ္တာယိတေတ္တာပြစီဝါယိကုန်တယ်တရားဟောယတာဘာဖြစ်တယ်ဝန္တာရေဘာဖြစ်လဲဝန္တာပါရေဗျာဒါပေမဲ့သင်ဖြစ်နေတဲ့ဘယ်ကြောင့်ဘာဖြစ်လဲဝန္တာပါရေဒီကလေးကဘာနေလဲဝန္တာပါရေဗျာဝန္တာဝန်နေပါလေဗျာရတယ်လို့ရပြီတန်းစုံဘာမြင်ပွင့်စံဘာမြင်ပွင့်စံရရိတ်ခံရရိတ်ခံနိဗ္ဗာန်ကြွတော်မူနိဗ္ဗာန်ကြွတော်မူသစ္ဆုံးလားဖြင့်သစ္ဆုံးလားဖြင့်ဘုရားနိဘုရားနိမမေမတ္တာယုမမေမတ္တာယုဘာမြင်ပွင့်စံဘာမြင်ပွင့်စံရာဒိခံရာဒိခံနိဗ္ဗာန်ကြွတော်မူနိဗ္ဗာန်ကြွတော်မူသစ္ဆုံးလားဖြင့်သစ္ဆုံးလားဖြင့်ဘုရားနိဘုရားနိမမိမတ္တာယုမမိမတ္တာယုဘာမြင်ပွင့်စံဘာမြင်ပွင့်စံရာဒိခံရာဒိခံနိဗ္ဗာန်ကြွတော်မူနိဗ္ဗာန်ကြွတော်မူသစ္ဆုံးလားဖြင့်သစ္ဆုံးလားဖြင့်ဘုရားနိဘုရားနိမမိမတ္တာယုမမိ
ရမှတ်တာဒီနေ့ကရပါတယ်ဘုရားတန်ရာဘုရားပါတော်သုသာရကနတ်ခတိုင်ပြီးတာကအာရုံပေါင်း3ပေါင်း6ပေါင်းဒါကဓမ္မရေဆိုတာက3ပေါင်း3ပေါင်း7ပေါင်းဆေးရတဲ့ရွတ်တော်တယ်လေအဲ့တော့ဘာမင်းဆွေးနဲ့နေပေးနေလဲဆိုရင်တဆုံမာပြည့်ကြီးဘာကြောင့်တော့ကတော်လာနေတဲ့ကိုဒီကျူးပြည့်မြန်လို့သတ်မှတ်ရတဲ့ဆိုရင်လေလောကကိုအလေးအောင်ပေးခဲ့ဟောရင်သုံးသပ်ပြီးလေဟုတ်ရဲ့မှန်ပါရဲ့လောကကိုအလေးအောင်ပေးခဲ့တာဟောရင်ကဆုံးသပ်ပြီးပါပဲနေုံသားကြီးလေးကပါဠိပုံပဲနေုံနဲ့ဘုရားရှင်ကိုချူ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 တခါကလုံးသုံးရပြောင်းမယ်ဒီရပါလို့လေတဲ့လက်ဆောင်လေးတစ်ခုပေးအောင်မယ်ဒါကြမကြမကြပြောတယ်ဒီရပါဆိုတော့ပြောအောင်တယ်တခါကလူသုံးယောက်ဖြည့်စီရတယ်ဗာတိလာတော့ဖြည့်စီရပါဗျာအဲ့ဒီသုံးယောက်လုံးကမပီကြဘူးလေဘာလို့လဲဖြည့်စီရပါဗျာအခုဒီနေ့ဝန္ဒာကျက်တိုးတော်တဏ္ဍာတော်တွန်ပြတယ်ဟုတ်လားအဲ့ဒါသုံးယောက်တော့မပြီးဘူးလေမပြီးတဲ့အခါကျတော့တယောက်ကရှင်းမောင်းတယ်ဘာလို့လဲရှင်းမောင်းတယ်ဗျာနေမောင်းတော့ဘယ်လိုမောင်းလဲဆိုနေလည်းနဲ့ချိန်နဲ့ဟန်နာဟန်နာဘယ်လိုပါလဲဟန်နာဟန်နာအဲ့ဒါရုပ်အထူးကြီးဟောဒီတော့ဘူးရမပြီးဘူးပါလေဘာလို့ကြောက်ကြတာလဲဘာလို့ကြောက်ပါအောင်မမင်းတို့ရအချုပ်ပြွာရပြောလို့ရလဲအချုပ်ပြွာရတော့မှတ်တာအဲ့တော့ဘုရားပြန်တာပြန်ဒီဟောဒီနေ့မှာအလင်းကြောင့်ပြီးခဲ့တယ်ဒီတော့ဉာဏ်ရာမိမိဟာငြိမ်းချမ်းရေးနေလို့ရတာဗာနေလေငြိမ်းချမ်းရေးပါဗျာနှစ်ကြီးအောင်လို့စစ်ချက်မဲ့ဒီကိုမြတ်စွာဘုရားမဟာသမယတုမဟုတ်ခင်ကတော့ပြီးတော့နှစ်ကြီးအောင်ပတ်ချက်တာလေမဟာသမယနေပေါ့နှစ်ကြီးကိုပေါ်ကျူးတယ်လေအဲဒီမဟာသမယတုမဟာသမယနေဟာမြတ်စွာဘုရားမပွင့်ခင်ဖြစ်လာတာပွင့်ပြီးမှဖြစ်တာကဆုံလာလာထူးတယ်ဝါဇုလာကြီးနေမှာပါလေးကိုခေါ်တယ်ဓမ္မဓမ္မစကြဝါကောင်းလာကြီးနေကိုမိစ္ဆာခါတော်နေတော်တဲ့နာကြီးနေကိုကရုဓမ္မကာရောနိသရေကသရေကျောလာပြီးဒီကိုအဘိဓမ္မကာရောနိဒီကိရင်ကညာင်းကြရတယ်ကြည့်ကြည့်စိတ်ရောအဲကျောကဆုံးလာကြီးဒီဟာတပည့်လာနေပဲပို့ပြီးတော့မချူလာဒါကြောင့်တော့ကဆုံးမအပ္ပကြောင့်တို့တည်းဆိုရင်လောကကြီးကိုအလင်းအောင်သတ်ပြီးတော့ပေးတယ်နိလောကကြီးနဲ့ပေါင်းကြနေတဲ့လောကကြီးတစ်ခုကိုအလင်းရောင်တန်းဖို့စခဲ့တယ်ဒီတည်းမြတ်စွာဘုရားဗျာဒိတ်သပြီးတော့ခံယူတဲ့နေရာပဲလေးကဆောင်းလာကြီးနဲ့ဒါကြတဲ့သူမိသားစီရင်တဲ့ဘဝနဲ့ကသူဟာကျွတ်လွတ်နိုင်ရဲ့မဟုတ်ဘူးလားဟုတ်ပါတယ်ဗျာဘဝကငြိမ်းချမ်းရေးကိုသူပေးနိုင်တဲ့ရနိုင်တဲ့ပုဂ္ဂိုလ်ဖြစ်ပါလေနဲ့ဘုရားရှင်အတ္တသမမဟုတ်ဘူးပရသမဘာသမလဲပြောပါဘုရားဆရာမျိုးတော်မြတ်အတ္တလားပရလားပရပါဘုရားဟုတ်ရဲ့လားပါပါဘုရားပြန်နဲ့အဲ့တော့ဘာသာတစ်ခုမှာကိုသိလူပြစ်တာပြီဆိုရင်ငါဒီအတ္တသမလားပရသမလားလို့ပြောဒါတော့ဘာသာရေးတစ်ခုမှာလုပ်တယ်ဆိုရင်ဖလားသိပဲကောက်ကောက်ဒီမှာကြည့်ကြည့်ခရီးကျန်လို့အဲ့ဒီကြည့်ကြည့်ခရီးလို့ကောက်ကောက်ဘာသာရေးကိုလုပ်အောင်လဲမလာပါခင်ဗျာ။ဒါကြီးကိုလေ။မလာပါခင်ဗျာ။ဒါကြီးကိုလေပါလေ။ဟုတ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။ဟုတ်ကဲ့ပါ
တကယ်ဆိုသူတို့ပြည့်စုံနေတဲ့ပုံစံကြောက်ပဲဒါပေမဲ့သာသနာတော်အတွက်လို့ဆိုတာကိုယ်စိတ်လို့လည်းပဲသာသနာတော်အတွက်နောက်မှကိုယ့်အတွက်သူမပိုင်တော့သာသနာတော်အတွက်ပဲသူတို့ပိုင်တယ်သူတို့မပိုင်ဘူးသွားရင်လည်းသွားလို့မရဘူး၊နေရင်လည်းမရ၊နေရင်လည်းမရ၊ရက်တည်းနဲ့ရက်လို့မရဘူး။လူတိများလေလေမြတ်တာ။မြတ်တာ။ဒါကြောင့်လို့ဦးဇင်းတော့မှာ။ဘဝတူမာစီနောက်ကျန်ခဲ့တဲ့နှစ်ပြည့်ကိုမာမထုတ်အတွက်ပေးချက်တဲ့။ဘဝကလည်းရက်တည်းကတော့ပဲလေမိခင်ပါခင်လေကိုငါကျေးဇူးချက်မယ်။ဒီကနေ့ပါလို့ပဲကျေးဇူးတရားဆက်တာ။ဒါတည်းရှိပြီးပါတော့။ဒါကလည်းဒုတိယအကြိမ်ရောက်ရှိလာပြီ။ဟုတ်တယ်မလား။ဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုရင်ဘိခင်ဖရဲ့ကျေးဇူးရှင်လေးကိုဦးဇင်းတို့ကျေးဇူးပေးရ။မှန်ပါပါခင်ဗျာ။ကျေးဇူးတော်ကဆုံးလာပြည်နေတဲ့ဘောရမေသာပြည်ရှင်ကိုလိုမြတ်ဒီပဒသဘာဝပါဒမလေး။မှန်ပါပါခင်ဗျာ။ကျိုးကိုကြည့်တာမဟုတ်တကယ်ကိုကျိုးကိုကြည့်တယ်ဆိုရင်ဘုရားမြတ်စွာဘုရားသုံးပြတဲ့ရှင်စီဘဝတည်းကသူလုံးရောက်နေပြီပေါ့မှန်ပါပါဘုရားဟုတ်တယ်မဟုတ်လားမှန်ပါပါဘုရားသူယူသွားရလားယူပါဘုရားသန္တာဝေဟောကမှာသုံးရောက်နေရတဲ့တတဝတိကိုငါလွတ်အောင်နာကေတိပေဝေဟောကလည်းသုံးရောက်နေရတဲ့ပုဂ္ဂိုလ်လေးကံမမြင်ကံမမြင်နေရတဲ့ပုဂ္ဂိုလ်လေးဘာမမြင်တဲ့ပုဂ္ဂိုလ်လေးကံမမြင်ရတဲ့ပုဂ္ဂိုလ်ကံမမြင်ကံမမြင်နေရတဲ့ပုံပေါ်လေးလူတယောက်ပင်လေထဲမှာယုံနေပြီဆိုရင်ကံနဲ့မမြင်ရဘူးဆိုရင်ဒီပုံပေါ်ဘဝချမ်းသာတာရှင်းရတာရှင်းပါပါဘုရားဘုရားဒါဆက်ကူးပြီးတော့နေရဘဒ္ဒဝါရီယာရဲ့အဲ့ဒီတဲ့အဲ့ဒီဘဝမေတ္တာမောကဘောကဒီလောကဝိသောကဆိုရဲဩကလေးပင်နှစ်ပင်လေမှာဘဒ္ဒဝါရီယောမြုပ်ပြီးတော့နေကြတယ်ငါသိအဲ့တတဝတိအတွေ့သူတကူကောင်းမဟုတ်ဘူးဟုတ်တယ်လားမှန်ပါဗျာအဲ့တော့သုမေတ္တာဇေယျသိကလေးပါပြန်ဆိုရင်သုမေတ္တာဇေယျသိသရုပ်သာပဲလေးကိုမိခင်ဘာကြီးနေသိဆုံးသွားတဲ့ပေါ်လေပေါ်လေသိဆုံးသွားတဲ့အခါမှာပြင်းပြန်ခဲ့ကြတဲ့ဘာနာသူတွေပြည်ကြီးချင်းတွေမိမရဲ့မျက်စိတဲ့သူမြင်တာလေးသရုတ်သားကလေးကိုအိုးအရှင်ဒါရမေအပင်သာသတဲ့ပြည်စီဥစ္စာတွေဒါရမေအမေသာသတဲ့ပြည်စီဥစ္စာတွေဟောရတာတော့မင်းဘောပွားရေးစာထားရရတဲ့ဥစ္စာတွေတခုဟာဖြင့်ရှင်းမကြောင်းစာထားရတဲ့သူနဲ့ဥစ္စာတွေအဲ့ဒီစိတ္တဥဒ္ဒရေကိုသိအမေပင်မရှိတဲ့အတွက်ကြောင့်လို့တိတ်ကိုအပ်ပါလေ။အဲ့တော့သုမေတ္တာသရုပ်သားကလေးကအိုးကြည့်လိုက်။မိခင်ဖခင်ရဲ့မရှိတဲ့အတွက်ကြောင့်သူတည်ပါပြီလေဆိုချမ်းသာတာကိုဆွေးရတလား။မရှိပါဘူးခင်ဗျာ။အမေပင်ရည်ပြေသွားပြီဆိုရင်ဝမ်းသာပြားကောင်းတယ်လား။အမေပင်တည်သွားတော့ဝမ်းသာကြောင်သောသူမေတ္တာဆင်းရဲတည်တဲ့သူမိတ်ကသရုပ်သားကလေးပဲရှိသေးတယ်။သူမေတ္တာသရုပ်သားကလေးသိချင်းပြီးတော့ကိုဆွေးနေတယ်။အဲ့လိုပဲဒီဥဒ္ဓရေကိုလည်းတစ်ဖက်ရှိတဲ့ကြည့်ကြတော့အိုးရှင်မကလေးကိုသူသိတယ်။အမေအမေဒီသီဥဒ္ဓရေရှားပြီးတော့ပြောကြတယ်ဒီလိုဒီမှာတော့ပါတာယူသွားရလားပါပါပါဒါနဥဒ္ဒရကိုပညာရည်ရည်စာပွေပြီးတော့ထားကြတယ်ကိုဤပညာတို့ကိုသာလင်းစာပွေပြီးတော့ထားကြတယ်ကိုဤဒနာဥဒ္ဒရလေးကိုတော့နပညာရည်ရည်ယူဆောင်ရည်မသွားနိုင်ကြတယ်ကိုဒုရီပစ္စည်းဥဒ္ဒရတွေတော့စာပွေကြတယ်ဒါပေမဲ့ယူသွားနိုင်ကြပြေရောက်တဲ့တော့ယူသွားပြီတော့မသွားနိုင်ကြပါဘူးတဲ့ပြည်စည်းဥစ္စာတွေယူသွားအောင်ပြည်စည်းဥစ္စာယူသွားအောင်ငါဘယ်လိုလုပ်မလဲအမေပေတော့တည်သွားမှာပုံပြအမေပေပြည်စည်းဥစ္စာတွေ
ွားကြငါလည်းလေထုတ်ကူပဲငါယူသွားအောင်လုပ်မယ်လဲဆိုလိုက်ဘုရားမကြီးမလူရင်ဘုရားမကြီးမလူခြင်းအထုတ်ကလေးတည်ခြင်းဖြင့်အထုတ်စင်ကတည်၍သာအထုတ်စင်ကတည်၍သာပြန်နဲ့သူတွေဝင်၍သာကိုကြီးဝင်တယ်ဗျာတိုက်တော်ဘုရားကြီးမလူချင်းဘုရားကြီးမလူချင်းအထုတ်ကလေးတပြင်းပြင်းအထုတ်ကလေးတပြင်းပြင်းအထုတ်ခြင်းကသိ၍သာအထုတ်ခြင်းကသိ၍သာကျန်တဲ့လူတွေဝင်၍သာအဲ့ဒီတည်တော့ယူသွားလို့ရတယ်။ရပါဘူးခင်ဗျာ။ကိုကြီးရည်သူစဉ်းစားတဲ့အော်ကြည့်တဲ့ပစ္စည်းဥပ္ပါဒ်ယူပြီးတော့မသွားနိုင်။ငါပြည်ဒီဥပ္ပါဒ်ရအောင်ယူသွားမယ်ဆိုပြီးတော့အဲ့ဒီပစ္စည်းဥပ္ပါဒ်ကိုဘာလို့ပြစ်။သူပြစ်တာ။လူလာကဘာလို့လဲ။ယူလာပါခင်ဗျာ။ဒီလိုပြောတော့ဗျာ။ယူလာကဘာလဲ။ယူလာပါခင်ဗျာ။ယူကြပြန်ပြန်ဗျာ။မှန်ပါပါခင်ဗျာ။ဆုံးမအလုခံလည်းကောင်းလားအဲ့တော့သုံးမိတဲ့ရှင်လေးဘာလို့လဲဆိုတော့အကုန်ကိုပြစ်လိုက်ဂျူလိုက်နောက်လုံးဝပြည်နဲ့သာသနာ့ဖမှာဆိုယဟန်းမရှိတဲ့အတွက်ကြောင့်ဘာလို့လဲဆိုရေတိဝိရေတိဝိတော့အပင်ကြီးရဆံရတယ်တနေ့တော့ကောင်းကင်ကနေပြီးတော့သူပြန်ပြီးတော့လာတဲ့အခါကျတော့ကောင်းကင်ကနေကြွလာတော့ဗမာဝတိမျိုးသူမျိုးသားတိတာဒီမိဂရာမြတ်စွာဘုရားရှင်ကိုရောပြကြွလာဖို့ဆိုပြီးတော့ဒရာရင်ခင်ကြတန်းနေပြင်ကြပေါင်းနေပြင်ကြဟောနန်းနေကြည့်ကြပေါ့ဟုတ်တယ်မလားဒီလိုပြောလို့မရဘုရားဘုရားဗမာတိကကြွလာမယ်ဆိုတော့ဒရာရောဇေဝသားတိကတန်းနေခင်ကြဟုတ်တယ်မလားညီကိုကြဟုတ်ပါပါခင်ဗျာနာချင်အစင်းရရဲ့နောက်ကားလိုက်ကပါတော့ပါဗျာ။ဒါတည်းကပါတော့။အဲ့ဒါမြင်ဘူးလား။မြင်ဘူးလား။သဘောပါရဲ့။ပါပါပါဗျာ။ဒီဘောပိုင်ပြီးတော့ရန်ကုန်မှာရှိတယ်။ဒီလိုရဲ့သာမန်ရဲ့ဒီကောင်မြင်ကြွလာတော့တဲ့ဓမ္မဝင်ပြုလို့ပြုလာတယ်ဟာလမ်းခင်းပြီးတော့နေကြတော့ဘောင်းကင်ကနေပြီးတော့ပြန်လာတဲ့သူမိတ္တရှင်ရည်ကလေးကဟောလူသူလူပုံကြီးဗာမြတ်တုတ်နေတယ်ဟောရှင်တကားလို့ဘာလို့နေကြလဲဘုရားမှုသိတဲ့ဒီမေဒီမေရာဘုရားမှုသိတဲ့သံဃာတော်တွေတို့ဓမ္မဝတိညူတဲ့ကိုကြွလာမှာအရှင်မသိဘူးလားမသိပါဘူးခင်ဗျာတို့အဲကြောင့်ဉာဏ်ခင်းနေတယ်ဒါဆိုရင်ကျွန်တော်လည်းကုသိုလ်ပြုခွင့်လေကုသိုလ်လေပြုခွင့်ပြုပါခင်ဗျာပါကုသိုလ်လေပါကုသိုလ်လေကုသိုလ်စေပါရပါကုသိုလ်လေဘာသာကုသိုလ်ပါဘာသာကုသိုလ်ပါဘာကုသိုလ်လေဝေယဝိသာကုသိုလ်ဒါတော့ပြတော့ဗျာဒီကြောင်မှာပေါ့ဒီကြောင်ထဲကနောက်နေ့သာပြောဆောဆောယောဂီကကြဘောင်းရင်းရင်းဘောင်းရင်းပြင်းရက်ကျောင်းသားပါတဲ့ဒီလိုပါသေးသေးတော့ဗျာပါကုသိုလ်လေဝေယဝိသကုသိုလ်အဲဒါဝေယဝိသကုသိုလ်လေကျွန်တော်လည်းပြုခံပြုပါဆိုတော့ပွင့်နေပြုလိုက်ပွင့်ပြုလိုက်တော့ဟာရှင်ရည်တည်ဆိုတော့တဘောအဝင်ရတာပဲခက်ခဲတဲ့ဉာဏ်ပေးမှဆိုပြီးတော့ပေးတယ်ပြီးတော့ရွှေရည်ပွင့်ရည်တက်တဲ့နေရာပေးပြီးမယ်ဒါပေမဲ့သူဘာဖြစ်လဲဆိုတော့အဲ့ဒီဉာဏ်ကတဘောနဲ့ပန်းချင်းရွှေဉာဏ်နဲ့ရတယ်ငွေဉာဏ်နဲ့ရတယ်ရတယ်သာမန်သူမဟာခန္ဓာကိုရင်းပြီးတော့ဝေယဝိသနဲ့လုပ်မယ်ဆိုပြီးတော့ပေါ်ပြခြင်းနဲ့လူများအကျိုးတွေပဲအတူတူလောက်တယ်ဟုတ်လားမှန်ပါပါဘုရားဘာစိတ်ရလဲဝန္တန်စိတ်တဲ့ဘောဘာစိတ်ရလဲပြောပါမှန်ပါပါဘုရားဝန္တန်စိတ်ကလူစိတ်တဲ့ဘောနော်မှန်ပါပါဘုရား
တဲ့တဲ့ရောသူရောသားငငယ်များအကူများဝန္ဒစိတ်နဲ့မျိုးနဲ့ဘာလို့ရမလဲအလုံးတို့ရှိတာဆရာမပါရှိတယ်။ငါတို့မှဒါဖြစ်တယ်လို့ပြောတယ်။ငါလုံးလို့ပဲဖြစ်ဖြစ်သူများလုံးလို့ပဲဖြစ်ဖြစ်အတိကအဖြစ်ချက်ဘာလို့သွားလို့လဲ။ငုံငန်းပြီးမြောက်ဖို့ပါရှင်ဗျာ။လုံငန်းလုံငန်းပြီးမြောက်ဖို့လည်းကောင်းသွားဖို့လေ။မှန်ပါပါရှင်ဗျာ။ဟုတ်လား။မှန်ပါပါရှင်ဗျာ။တကယ်သိချင်တာလေ။ဟုတ်ကြည့်။မှန်ပါပါရှင်ဗျာ။ငါတို့မှငါတို့မှလို့ခါနေတယ်။ဒါတော့ခါမှခါတော့မသိဘူးလေ။ဒါကဖွဲ့စည်းတစ်ခုမှသာဖြစ်နေဖြစ်တာဆက်တဲ့ဆိုပြီးကြောင်းပြောတာပါနော်။မှန်ပါပါရှင်ဗျာ။ဒါကြောင့်မလို့မဟာဘုရားပဲလို့ကောင်းသွားဖို့ကပဒါနာဒီတရားဝိရခုလုပ်တယ်ဒီတရားဝိချင်းမြောက်သွားဖို့အမေသားဟုတ်တယ်မဟုတ်လားတရားတရားဒီတိုင်းကြတာသိတာဝိလေယသိဉဏ်ချက်တဲ့တရားကြီးနာပါအဲ့ဒီတရားနာလို့ရှိရင်တရားကပြည့်တဲ့သိဉဏ်မြတ်နိုင်တယ်ဆွေတော်မျိုးတော်များနေတဲ့အများကြီးမှတ်တဲ့တစ်လုံးပဲအဲ့ဒီတစ်လုံးရသွားရင်ဘဝမှာကျင့်တတ်စီရကောင်းတယ်တခါတည်းလေဦးတို့အဲ့ဒီရတာတဲ့တလုံးလေးကဘဝတစ်ခုကိုပြောင်းလဲစေတယ်။ဘာလို့ဒီရတော့ဘဝတစ်ခုကိုပြောင်းလဲစေတာလဲ။ဘာလို့ဒီအများဖတ်ရလဲ။စာကားလေးအဲ့ဒီစာလေးနဲ့ကြောင်းလာနေပြီးတော့မိမိဘဝကိုဒိမာရေးချင်းစီပေးတဲ့ဘဝကိုတိုးပြည့်စေတဲ့စီဝါရေးကိုပေါင်းပြီးစေရတယ်ခင်ဗျာ။ဒါကြောင့်စာလေးဖတ်ရမယ်။လို့တရားစာတလုံးပါခင်ဗျာ။စာတလုံးဒါကြောင့်ဘုရားမြတ်တော်ရာသုဒ္ဓတမံသမိတ္တဆင်းရဲသိတိလို့ဝန်တာလို့စိတ်ကမျိုးနဲ့ဝေယဝိသတုံးအဲ့ဒီလိုလုံးနေတဲ့အချိန်ခါကာလမှာပဲဒီဝိကရာမယဘုဒ္ဓရတနာတွေကြွကြည့်ပြီးတော့လာတော့လမ်းကကုသလို့နင်းနေပေါ့လုံနေတော့6ပွေအဲကုသလို့တပွေဆိုတော့တပွေကျော်ကျော်တော့လုံးအောင်ဟုတ်လားအဲ့တော့သံဃာတော်လေးဆိုတာခုံကြွတွေရတာမဟုတ်ဘူးလေဟုတ်ပါပါခင်ဗျာမင်းကခုံကြွကြွအဲ့တော့အဲ့တော့ဘုက္ခုဘုရောဝေသာနော်မင်းလားနားလည်ရှိလို့ဒါကလာတာသူတရားတွေပေါ်တော့ကြောက်ရမှာဘူးသူကဟောင်းလိုက်တာဒါကဟောတာအဲ့တော့ဘာလို့လဲဘာလို့မင်းပြောမှလားငါပြောမှလားကွာအင်္ဂလိပ်ဆက်ချက်ပြောဟုတ်လားတကယ်ပြောပါလေသာသနာ့စိတ်ကလေးရှိလို့ဦးမင်းတို့ချင်းညာဘာကြောင့်လဲဆိုတော့မျိုးသက်တစ်ကြောင်းပို့ပေးတာတိုင်းသာသနာ့မျိုးသက်တစ်ကိုပို့ပေးတာကျောင်းမှာကိုတော်လေးတွေအဲ့ဒီကိုတော်လေးကနောက်ပိုင်းမှာအကျော်မို့ဓမ္မဂရိကတပတ်နော်ဒီကတော့ဘုံဆောင်နဲ့ဆရာတော်ကြီးကသွားဖို့ပြောရတယ်။မရပါဘူးခင်ဗျာ။အဲ့လိုပို့လိုက်တဲ့အခါမှာအောင်မြင်သွားရင်အဲ့ဒီမင်းသားခေါ်တဲ့သူ့စိတ်ကဘာလို့သူကျင်းတတ်ပြီးတော့သူတကယ်ကာလာကိုစစ်ပြီးလိုက်တာအောင်ကြတာလို့ပြောတယ်။မရပါဘူးခင်ဗျာ။တော်လို့သူကတော့တတ်တာပြီးတော့ဓမ္မဆရာမလားချင်းမြောက်တာ။ပြီးတော့ပရမကျင့်တဲ့ဒီလာခဲ့ပြည့်တဲ့အတွက်ကြောင့်ဘာလို့တန်ခိုးခြင်းဖြစ်လို့ကြီးသွားဖို့တရားသာပြီးတော့ပေါ်ပြီ။တော့အမောင်းလေးရဲ့အတွက်ကြောင့်မလို့မမြင်အောင်ပြန်သွားရင်အဲ့ဒါဦးသိန်းကိုပြောပါတော့မမြင်အောင်ပေါင်းလိုက်ရတယ်နော်အဲ့တော့ကဲရှိနေတော့အမှန်ကတော့ဦးသိန်းကဒီရွာဒီရွာသားတွေမှတ်မိကြအောင်ကြည့်ရတယ်ဟာတို့လည်းအဲ့ဒါရောဟဲ့ကျောင်းလာလို့ရှိရင်မင်းမင်းရောဆောင်ရအောင်ဇေရောဇေရောမြတ်ရအဲ့တော့ကနာဘုံဘာဖြစ်လဲဆိုရင်ဒီလေတရားကြည့်ပြီးတော့မပြေဘူးလားပြေပါရဲ့ခင်ဗျာဘုရားသခင်ရတနာတော်ရေတပည့်တော်ရဲ့ကံတော်ကိုအနေကြွားကြည့်တော်မူပါခင်ဗျာဆိုပြီးတော့ခန္ဓာကိုယ်တရားကြည့်ပြီးတော့လူနေအဲဒီမှာဓမ္မဝတိမြို့ရဲ့ကနေသူမိတ်္တဆိုတဲ့မြို့သမီးလေးကလည်းပဲကြာပိုင်းရှစ်ခိုင်ပိုင်းပြီးတော့လာပြီးတော့ကိုတော်နေရဲ့သူမိတ်္တဆင်းရဲတဲ့သူမိတ်္တဆိုတဲ့မြို့သမီးဟာအောင်တန်းသွားသူမိတ်္တ16မိတ်္တဆိုသုံးမိသားရှင်တွေကသိကြည့်အဲ့တော့သုံးမိသားရှင်ရဲ့စိတ်တွေပေါ်မှာသုံးမိသားရှင်ရဲ့စိတ်ကိုကြည်ညိုတတ်တယ်တရားလုံးတော့ပါပြည့်တယ်တရားလုံးတော့တရားရှင်များတရားနဲ့ရှင်တော်ပါဘာသာမီပြည့်ပဲပြင်ပြိတော်သိပါမြေ
တဲ့ဘောလေးသူ့မိသားစီရင်တယ်လေးကိုပါရမီဖြစ်ပဲဖြစ်သူစွတောင်းလိုက်ကေသင်းကဒီဘက်သူ့မိသားကိုကြော်ပြီးတော့သူ့မိသားလည်းကြော်ပါတာဆင်းတယ်အဲ့တော့ကနာကဝန္ဒနာခင်းပြီးတော့လူတဲ့အချိန်မှာယန္တာမင်းစေဘောရောကရှုပ်ပေးဖို့သူ့ရဲ့ဥပနိဒိယကံကိုကြည့်လိုက်တော့သူဒီမှာလက်လည်းဆိုရင်ရှေးရှေးတော်ပေါ်ရာဘုရားရှင်လေးကိုတော့မြတ်တဲ့တဲ့တုံးကနှုတ်နဲ့ဘုရားရှိခိုးသူပါဘူးလေဒီလိုကမြတ်စွာဘုရားရှင်မှနိယတရားရတော့နှုတ်နဲ့ကလည်းတင်ရှိတော့နှုတ်နဲ့ကလည်းတင်ရှိခွန်နဲ့တင်ရှိစေရကလည်းတင်ရှိတော့ခွန်နဲ့တင်ရှိကိုယ်နဲ့နှုတ်လည်းကဘယ်လိုဖြစ်တော့ကိုယ်နဲ့နှုတ်လည်းကနေတည်ခြင်းတဲ့ရှင်းရှင်းကြားဒီပြဲကသူဘာဖြစ်လဲဆိုရင်ဘုရားရှိခိုးသူစိတ်ကဲမြုပ်ခဲ့တယ်အဲ့ဒါကြောင့်လို့ဒီမိဂရမြတ်စွာဘုရားရှင်ကိုတော်မြတ်ကဩသူ့မိသားလေးကိုကြည့်ပြီးတော့နောက်ဒီမှာဟောရင်ဒီတိခြေလက်ကဘာတတ်သိယုံယုံနဲ့ဒီကာကာလမှာမာမယရှင်ကိုယ်တော်မြတ်ကတော်ဟောဒီသူမေတ္တာရှင်ရဲ့ဒီကလေးပြီခရာရှင်ဖြစ်ဤကံဖြစ်မဲ့ဆိုပြီးတော့နိယတယာထိတ်ပြီးတော့ဘုရားလည်းဘာပြလိုက်လဲနိယတယာထိတ်ပြီးတော့ဘုရားနိယတဆိုတာဒါလည်းဆိုရင်ရေတော့အဲ့တော့ဒီအတန်ပြန်လေးပြီးတဲ့ကောင်ကလည်းအင်္ဂါနေရှိတယ်ကဲစစ်တယ်တော့ဒါမှမဟုတ်ပြောလို့ဆိုလိုရင်းကတော့ဒီကနေ့ဒီအတန်ပြန်လေးခန္ဓာဘုရားဖြစ်ဖို့အရေးခံရဲ့နေ့ပါဘယ်နေ့ရောသမ္မာသမ္ဗုဒ္ဓေဘုမေကဘယ်ဆုံးဒါဒီနေ့ပါဗျာနည်းနည်းတော့တင်းနေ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 ဖြစ်သူမိရာလောင်းယူပြောပွဲကုန်ဒီပင်ခံပါဝန္ဒယမောက်ကိုဘုရားပြေဖို့အသစ်ပွဲကျုံသုတောင်းကြည့်ရပြီရွေကဆုံးသူမိရာလောင်းယူပြောပွဲကုန်ဒီပင်ခံပါဝန္ဒယမောက်ကိုဘုရားပြေဖို့အသစ်ပွဲကျုံသုတောင်းကြည့်ရပြီရွေကဆုံးနဲ့သူမိရာရှင်ရင်လေးနဲ့ဆုံးနေပွဲတွေထဲမှာဘာဖြစ်လို့ကန္တာကိုသာချင်းပြီးတော့ခရာဖြစ်ဖို့အတွက်ဆုတောင်းခဲ့တာဘယ်နည်းလဲသမာဓိနဲ့ပါဗျာအဲဒီလိုဆုတောင်းခဲ့တဲ့အတွက်ကြောင့်မလို့အရင်ကြီးဟောင်းသာနေရာမကောင်းဘူးလားသမာဓိပါဗျာဝန်သားရကောင်းဘာနည်းလဲသမာဓိပါဗျာဘာနည်းလဲပါအဲဒီလိုပြန်ဖြစ်တော့မယ်ဆိုမြတ်စွာဘုရားရှင်ကိုယ်တော်ပြတ်ကန်နိရဒပြတ်နေပြီးနေတဲ့အချိန်ခါမှတော့ဘုရားပြတော်မူသောနိယတပြတိပြေသောပြတိပိလိုက်တဲ့အချိန်ကာလမှာငါဘယပြည့်ဆိုပြီးတော့တန်ဋိတံ၃ချက်ချမှတ်တော်မူပါတယ်။ဘာချမှတ်တယ်။တန်ဋိတံ၃ချက်ချမှတ်တော်မူတယ်။ဘုရောဘောဓိယံဘုသောမောဓိယံတိတော်တန်ဋိယံဆိုပြီးတော့တန်ဋိတံ၃ချက်ချမှတ်တော်မူပါတယ်။နာမယဖြစ်မည်ဆိုရသည်ဘုလိုဘုဒ္ဓယံသစ္စာလေးပါးတရားကိုတရားဟောခြင်းပဲဘာဖြစ်မည်သစ္စာလေးပါးတရားကိုသိအောင်ခြင်းပဲငါသိတတ္တဝံဒီကိုလည်းပဲသိလေရမည်တဲ့ဘုဒ္ဓယံတဏ္ဍသတိတံချက်မောဓောမောဓယံသန္တရာဝေဟောကရမသန္တရာဝေဘောကကလည်းတို့မြောက်အောင်ငါကိုယ်တိုင်ကျင့်မယ်တတဝါလေးကိုလည်းပဲဘာဖြစ်လဲတို့မြောက်စေရမယ်ဒုတိယချက်ဒိဋ္ဌောတယံသန္တရာဓိဝတ်သောဘုံနေမှာငါကိုယ်တို့မြောက်အောင်ပြုမြောက်မယ်သန္တရာဓိဝတ်သောဝေဘောကကနေပြီးတော့တပည့်ကံကိုငါတို့မြောက်အောင်ပြုမယ်တတဝါလေးကိုလည်းပြုစေရမယ်ဟုတ်ရဲ့လားဟုတ်ပါပါဗျာမူလကပါနဲ့ဘုရောဘောရိယမောတော်မာရိယတိနောတာရိယနဲ့တရိတ်တန်ချက်ဘယ်နှချက်ချမှတ်လိုက်တယ်ဘုရားပါဗျာ
ဒီကတည်းကဟုတ်လားအဲ့တော့ဝိသရဏမင်းကနေပြီးတော့ယသိခံအောင်ပေါ့ဗျာ
ယသိတံပြီးတော့ဗာပြည့်တယ်ဆိုလို့ရှိရင်နောက်ဆုံးဘေနတ်ကြီးသွားတယ်ဘုရားတော်မြတ်ပြည့်တယ်နေပြည့်တယ်ဘေနတ်ကြီးမှာလေဘုရုမာလာတာဝရိကလာယာမာလာတုပိယလာနေမန္နရတိလာပြန်နေဘေဒီနန်းတော့ကြည့်ဘူးလားဆရာပြောတော့ဗျာဘေဒီနန်းတော့ကြည့်ဘူးလားကြည့်ဘူးလားအဲမှန်ရင်ပါလို့မှန်ရင်ပါလို့ဘူးစီပါအဲဖောက်ခံရတယ်အဲကွာမောင်းမှခံမှာဘောငါရရင်ပြည်တာပဲဆွရရင်စမ်းလားရပြည်တော့ဆိုပြီးတော့ပြေချတာယာမာဆိုရင်ဘာလို့ခံလဲဖောက်မှာလားဒုတိယနန်းကြီးမှာဒေနတ်ကြီးလက်သတိတံတိမန္တရကဘုရေသီတာကိတုနတဘာပဏ္ဏသရေသီတာကိတုနတဘာရှင်ရမမမဖြေရဖြေရပြီအမေဒီပဲအမဒီပဲညီမဒီပဲစီတော်မျိုးတော့လားဟုတ်တယ်မဟုတ်လားဘုရားဘုရားဒီရားဟောနေတာကိုတင်ညာတင်ပြပေးနေတာအပြည့်ရည်ပဲရှိတယ်မှန်ပါပါရှင်ဘုရားဘုရားပါမီလို့ပါရီပါရီပါဟုတ်တယ်မဟုတ်လားသင်ကြားရတာဒီရဲ့ရှိတယ်။ဒါကြောင့်လို့ဒီလိုမျိုးလာပြန်ပြီးမှတ်မိဖို့အတွက်ပါပြည့်တယ်ဆိုရင်ပါဒါနာ။ဒါကြောင့်လို့ကြားရတယ်။ဘေနတာလေဒေတာကိတုနတ္တာ။ဒေတာကိတုနတ္တာဒီနေ့ဒီမှာမြတ်စွာဘုရားရှင်ကိုရောပြည့်အောင်ဒီမှာဘယ်တော့ကဘာရောက်တဲ့အခါကျတော့သုံးတဲ့ဘုံမှာသိရတဲ့အလုံးစုံတို့နဲ့ပြန်မှတတ္တဝါတွေကဖျားပြဖို့ဓမ္မပိဆိုပြီးတော့အပြည့်တော့ပေါ့ပြီးတော့ဣဇာမရက်ခံလာခံပါလေဗျာသုံးလူစီစီကျွနေတဲ့ကောင်းဝင်သစ္စာဝနာသဗ္ဗမတော်ညီညာယုံသူတော်မှန်မှုကြောင့်ယသုနံကိုဆွေးပြင်းတို့ဒီဝါဇောလာပြင်းခြင်းမင်းဒီဝဲချမ်းရည်ကြည်ယူတန်နေယူသည့်လက်တို့ငိမ့်မှုကိမ့်ပါဘူးတဲ့ဘယ်လိုငိမ့်မှုရောနတ်ကြီးကိုနတ်သူငိမ့်မှုဘယ်လိုတွေကောင်းလဲနတ်ကြီးရဲ့ပါတော်လူနဲ့သမာသတ္တဝါအားလုံးတို့ကနေဘုရားပြည့်တဲ့ဓမ္မပီဆိုပြီးတော့တိတ္တကိတုနတ္တအဲ့ဒီတိတ္တကိတုနတ္တဟာဒုတိယနတ်ကြီးမှာနတ်တို့ရဲ့နှစ်ပါးဖြစ်ပြီးတော့နတ်တဲ့အားဖြင့်ပြောလေ။ဟုတ်ပါပါဗျာ။သူတို့ရဲ့စက်တန်းနဲ့ယူမယ်ဆိုလို့ရှိရင်50နဲ့80 6တန်းရှိတယ်။50 80 6တန်းပါဗျာ။နတ်စီတို့ခံစားနေတာဘယ်သူ့အလောင်းလဲ။ဘုရားလုံးပါဗျာ။အဲ့ဒီကျောင်းလူသားကျောင်းသတ္တဝါတို့ရဲ့ဆွေချမ်းသာဖို့ရက်ပြေဆိုပြီးတော့ကျွန်တော်ပြောတော့ဗျာဘုမကြောက်နဲ့ကျန်ကုန်သားတော့ဘုမကြောက်ဘူးအများကြီးမိုးကြောက်ပဲကြောက်ကြရမလို့ဟုတ်တယ်မလားဒီချိုးပြန်တယ်ဒီကနေ့ဘာလို့ရောက်မေးဘာစကြံတော့သာသနာစကြံဘာစကြံလဲပြောကဲစီသေးတော့ကျွန်တော်ပြောတော့ဗျာကဲပြောပြောဆွေးဆွေးနဲ့တရားကလည်းတဝက်လောက်ပဲရှိပါသေးတယ်ကဲချုံရရဗျာအဲ့ဒါတော့ဘာဖြစ်လဲဆိုတော့ဒီနတ်ဗမာတွေတောင်းဖို့ရောက်မိခင်မေတော်မာရဲ့ဝါကြတဲ့မှာပြိဿနေနေတဲ့ဘယ်နေ့လုံးဟိကစုံလာနေနေပါလေကစုံလာနေနေမှာဘုရားမြတ်စွာဘုရားကဘယ်ထဲမှာတော့မိခင်မာရဲ့ဝါကြတဲ့တဲမှာပြိဿနေနေတော့ဟိုလေသောမဏိတော်သာသောယေကုံမဟာသက်ကိတိ60စေကျုံဝေမာယာဘွာဗရမြနှုတ်ကိုဘွာမြေနေ့လက်ပြေတွင်ကဆုံးလောမဏိတော်သာမောယေကုံဘယ်တော့လဲလောမဏိတော်ဆင်းသောပါအင်းချင်းတော်ပါလောမဏိတော်သာမောယေကုံမဟာသက်ကိတိ60စေကျုံနဲ့ဘယ်နှခုနဲ့တော့60ပါဗျာမဟာသက္ကတိ60စေကျော်မေမာယာပွားဗရဉ္ဏနှုတ်ကိုဘယ်လိုပွားလဲမေမာယာပွားမြင်နေတာကြီးတွေကဆုံးနဲ့ဟောဒီကဆုံးလာမှာဘုရားမြတ်ကပြန်မပွားဘူးလားပွားတယ်ဗျာကဲဘုရားပြတော့ပြန်ပွားပြီးထားလိုက်တော့
ကြည့်ရမယ်တော့အဲ့တော့ဘုရားမြတ်စွာဘုရားကြွားပြီးတဲ့အခါကျတော့သံဃာ့မှာဖြစ်တဲ့ဆိုလို့ရှိရင်26နှစ်မှာပါစိခံတယ်မြင့်ကြီးတဲ့ခံတယ်မြင့်ကြီးတဲ့26နှစ်ပြည့်အောင်ကြည့်အောင်ခံပြီးတော့ဘယ်နည်းရောက်ရတာတော့26နှစ်ပြည့်နေတော့ထပ်ပါဘယ်လိုမိုးလဲ။ဘုရား။ဘာကြောင့်တော့ဖြစ်လဲ။နမိတ်ကြီးလေးပါးမြင်လို့ဘုရားမြင်လို့ပါ။ဆုံးကြရပြီ။နမိတ်ကြီးလေးပါး။ဆရာပြောတယ်ဗျာဘာကြောင့်တော့တာလဲ။ဘုရားမြင်လို့ပါ။နမိတ်ကြီးလေးပါးကဘယ်လိုပန်းဆင်းတယ်လဲ။ဘုရားမြင်လို့ပါ။နတ်ကြီးကပန်းဆင်းတယ်။အဲ့တော့တော်တော်ကကြားတော့ပါလီမွေးလေနိတော်တော်ကဲဒီလားရသွားပြန်ကျေးဇူးတန်းနေတယ်လွတ်ထားကြရတော့ရဟုတ်လားဟုတ်ပါဘူးတော်တော်များပါဘုရားပါဘုရားဒီတဲ့ရက်သက်လိုက်တာနော်ရေတော်ရရကြတဲ့မြင့်ကြီးဘယ်လိုမြင်ခဲ့ရလဲရေတော်ရရဒီကသွေးလူတန်းလူနေနဲ့နော်သွေးလူတန်းလူနေနဲ့ကလေးလေးဒီဒီတန်းတန်းလေးဟောဒါရင်ပြေးဝဲသွေးလူတန်းလူနေနဲ့တားလေးတွေကပိုဝဲဆိုကြားလိုက်ရတယ်ဖြစ်ဘူးလားဖြစ်ပါရဲ့ဖြစ်လိုက်တာလူဖြစ်ပြီးกว่าလားဒီမို့လားဟုတ်ပါဗျာအဲ့တော့သွေးနှုတ်သားလို့လေးနဲ့မဲလုံးမာယာကိုထားခဲ့ပြီးတော့ရဟုတ်လားဒီထားပြီးတော့သုံးတယ်ဟုတ်လားဟုတ်ပါဗျာမတို့အတွက်တတ်တယ်ဟုတ်လားဝါနေအတွက်အဲ့တော့နာနာသနာပြန်มาတော့ဒီတော့ထွက်တာကိုလည်းပဲသူကကစုံလာပြီလို့တို့ယူနေတယ်မှန်ပါပါဗျာလေဒီမူကတော့ကစုံလာပြီလေတောထက်တဲ့နေဟာတနည်းအားဖြင့်ဘွာဇိုလာကိုယူတယ်တန်ဒီတောထက်ဓမ္မဆက်မင်းညော့ပန်းချို့လာဝါဆိုဒါကလည်းနန္ဒသနာကျိုးမှာကတော့အဲ့ဒီနေပါလေတောထက်တယ်လို့ယူရတယ်ဒါပေမဲ့လေဆရာတော်ကြီးကိုသင်ပို့ချက်နော်အဲ့တော့တော့တဲ့ခါကျတော့အဲ့မှာဒုက္ခကျင်းပြီးတော့နောက်ဆုံးကြောင်းနဲ့ကျင်းပြီးတော့ဒုက္ခစရိယကျင်းပြီးတော့သဗ္ဗညုတဉာဏ်ကိုရခဲ့တဲ့35နှစ်မှာရတယ်ဘယ်နေ့လဲ35နှစ်မှာရခဲ့တာသဗ္ဗညုတဉာဏ်ကိုရခဲ့တဲ့ဘာနေ့လို့ကစုံနာတိယကွာမြင်ပွင့်တန်းကြာလိခံဟုတ်လားနေခံကျွားတော့လို့နောက်ဆုံးမြတ်စွာဘုရားရှင်ဘုရားမြတ်ဖြစ်ပြီဆိုတဲ့က59ဝါကာလကတော့ဟောပြီးတော့သက်တော်ရှိတယ်မှာမြတ်စွာဘုရားပဲဒီပဲဆင်းနေချုံရအောင်ပဲဒီတော့ဟဲ့ကစုံလာပြီလေဟုတ်လားဝါမြင်ပွင့်စံပြာတက္ကနိဗ္ဗာန်ကြွားတော်မူကစုံလာပြီဘုရားနေမမိမကလူလေမြတ်စွာဘုရားရှင်ဘုရောမြတ်သည်ပဲဒီပဲဆံမဲ့ညသုံးကအကျုံပါပဲမြတ်စွာဘုရားပဲဒီပဲဆံတော့မယ်အကြောင်းကိုပြောတယ်အဲ့လိုသင်ညာလိုက်တဲ့အခါကျတော့ညမြန်မာတွေကအဲ့ဒီမြတ်စွာဘုရားပြိဋကဆံမဲ့နေရအဲ့ဒီအင်းကြီးတော်ကိုသွားကြတယ်။ဟုတ်လား။မှန်ပါဗျာ။အင်းကြီးတော်ကိုသွားခဲ့တဲ့နေ့အဲ့ဒီနောက်ဆုံးကစုံလာပြီနေ့မှာမြတ်စွာဘုရားပြိဋကဆံခဲ့တယ်။ပြိဋကဆံတဲ့အခါကျတော့အဲ့ဒီမှာမြတ်စွာဘုရားရှင်ကတော့အပင်ကြီးပြိုကျတာအပင်ကြီးကိုကိုယ်ပဲကြရတဲ့သတ္တဝါအားလုံးကစုပ်ကိုရမင်းကြီးဝမ်းနဲ့ကြောင်းလားကောင်းပါပြီဗျာ။ဘုရားခွင့်ကဝမ်းသာကြောင်းကောင်းလားကောင်းပါပြီဗျာ။ဘုရားပွားတာဝမ်းသာကြောင်းကောင်းလားကောင်းပါပြီဗျာ။ဤသာဉာဏ်သိက္ခာဝမ်းသာကြောင်းမကောင်းလားကောင်းပါပြီဗျာ။ဒီနေ့တော့ကောင်းပါပြီနေပါဗျာ။ဒီမြတ်စွာဘုရားပြိဋိဒံကဝမ်းသာကြောင်းကောင်းလားဝမ်းနဲ့ကြောင်းကောင်းလားကောင်းပါပြီဗျာ။ဒီနေ့တော့ကောင်းပါပြီနေပါဗျာ။အဲ့တော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကနေပြီးတော့ဩจิตတော်တဲ့ငါဘုရားမင်းနေတယ်ကျွန်တော်လည်းမင်းတို့မေးချင်တာမေးလျှောက်ချင်တာလျှောက်ပြဆိုပြီးတော့မေးလျှောက်ပြီးတော့မေးလျှောက်ပြပြီးတဲ့အခါကျတော့မင်းတို့မေးပြီးတာလျှောက်ပြီးတာချုံရစေကာလနေတာအဲ့ကလေးကကာလနေတာပုဂ္ဂလာဇာတိတို့ကြည့်ရဟုတ်လားအဲ့တော့မင်းတို့ပဲဆိုလျှောက်ပြလို့ဆိုပြီးတော့အကုန်လုံးလျှောက်ပြတဲ့အခါကျတော့မင်းတို့လျှောက်ပြီးငါဘုရားမင်းတော်ကိုမဟန္တတန်နေဘိကဝေအာမတယာနိဟောဝယဓမ္မံကာကအပမဒိနာသမာဒိနာနောက်ဆုံးစကားပါဗျာအပင်ကြီးရဲ့ဥပိယုငရတောပင်ကြီးရဲ့ဥပိကိုငရတောပေါင်းတာရဲ့လိုအပင်ကိုချိုးပါပြီအတိပင်ပြိုးရင်းမျိုးကြံရဲ့ပုဏ္ဏကကြီး
ီလိုတရားဟောတာလည်းမျိုးမိကတည်းကရာဇီကတည်းကဒီကနေ့ကဆုံးသတ်ပြီဘုရားမာနနဲ့တိုက်ကြရတယ်လို့ပဲဟုတ်ရဲ့လားဘုရားလာပြန်ပြီသူကမစူးလေသူကသင်္ကန်းလေးပါတယ်ခင်ဗျာကြောက်ရဟိုကြတော့လေးလိုက်ရုံနဲ့ပြီးတော့အကြောညာသားဆိုတာကမိုးကလျှောက်ရလေရံမူရံမူလည်းမတူဘူးအဲဒါကြောင့်မြဲမြဲဆုံးကြတယ်တရားကောင်းနေရပါလေ။ဘာသာဝင်နေသူတို့ကအချုံးကြကြတယ်ဗျာ။ဒီကျုပ်ကလည်းမနာချုံးကြလို့ပြောနေတာဟုတ်လား။အဲ့တော့ဘာသာဝင်နေဆုံးပဲ။ပင်ကြီးအကျိုးပေးဖို့ငရတောင်းထောင်းတာရွတ်လို့အပင်ကိုချိုးရပြီအပြီ။ပေးပြောရင်မျိုးကြံရင်းမဲ့ကိုနဲ့ကကြီးတဲ့။အပင်ကြီးတဲ့အဲ့ဒီပင်ကြီးကိုကြီးရဲ့သားသားပို့ဖို့ပြီးတော့နေကြတယ်။ဒီသားကြတဲ့ပို့ဖို့နေကြ။ဒီပင်ကြီးကိုလဲသွားပြီးဆိုဒီကြီးရဲ့သားသားပို့ဖို့ရမမဲ့ရဘူး။မဲ့ရပါဘူးခင်ဗျာ။ဘုရားကိုမိကုန်ပြီးတော့နေကြတဲ့အလင်းနဲ့ကိုပြီးရဲ့အမှန်တရားကိုပြီးရဲ့ဘုရားကိုမိကုန်နေကြတဲ့တတဝါဘုရားပြိဋိဗံတန်တော့ဒီတတဝါရဲ့အားလုံးကပို့ဖို့ရမမဲ့ရဘူး။မဲ့ရပါဘူးခင်ဗျာ။ဒါပေမဲ့အဲ့ဒီပင်ကိုကြီးကနေပြီးတော့အတိလေးတစ်လုံးပြီးခဲ့တယ်အပမာဒိနာသံပါဒိနာချစ်သားချစ်သမီးတို့သတိနဲ့မိရတယ်။ဘာနဲ့မိရမလဲ။ဒီနဲ့မိရပါဘူးခင်ဗျာ။ကံစိကုမဟာဒါချေတော်ပြုလို့ရောက်တယ်ပြေးပြေးလိုက်မယ်။ရာသီကုလို့မြတ်တာအောင်မိရအစားကိုမြတ်တာအောင်စားကြ။ကံစိကုတို့ဥဒိုလည်းအဟာရပြန်တရားတွေလည်းမိမြအောင်စားကြ။စိတ်ဓာတ်တွေလည်းမိမိစိတ်ဓာတ်တွေပြန်သုံးသပ်ပြီးမိအောင်ဆောင်ဖိကြ။မှန်ပါပါခင်ဗျာ။အဲ့တော့ကံစိကုအဟာရတွေသိကြနေပြီကြပါဒါဆိုလို့ရှိရင်အပင်ကြီးကပေးတယ်အပင်လေးတစ်လုံးကအပမာဒအပင်လေးတစ်လုံးဟုတ်လားစားရမှလည်းသတိဝါရမှလည်းသတိပြောတဲ့အခါမှာလည်းသတိမာပြောလို့မယ်ဆိုရင်သတိလေးနဲ့ရှင်းနေပြောပါနော်အဲ့တော့ဒီကိစ္စတော်ပြီးတော့များပေါ်ကြတဲ့တရားဒီကိစ္စဆုံးလာပြီဘုရားမြတ်စွာဘုရားပြည့်နေတဲ့ဆံမွန်တဲ့အတွက်ကြောင့်ဝမ်းနေစရာလည်းကောင်းတယ်ဝမ်းသာစရာလည်းကောင်းတယ်ဝမ်းသာဝမ်းနေဆုံးပါပါပါဟုတ်လားကဲဆရာပြောလို့ပြဒီနေ့တော့မနေ့ကမိဘကြီးသူဆက်တရားဟောမယ်ဒီမနေ့ကရာဇဝတ်ကောင်းပါလေဒါကြောင့်လည်းရာဇဝတ်ကောင်းပြီးတော့အားလုံးလည်းဆက်လိုက်ရဆက်ကြည့်လည်းကောင်းပါလေဒီဆက်နေပဲထားလိုက်ပါဒီကိစ္စအကြံဆိုပါเนาะဒါကြောင့်လည်းဆရာပြောလို့ပြမိမိတို့ဒီဗုဒ္ဓအခါတော်တိနေလူနည်းနဲ့ဖြစ်တဲ့ကံကနှစ်ပေါင်းနေကြွေပြီးတော့သာသနာ့နှစ်ပြည့်ဝင်နိုင်ကြပါစေเนาะဒါနဲ့ဆက်ပြကြီးရွာကြီးပြီးနှစ်ပြည့်နှစ်တိုင်းကျောင်းပြေတော့ဆောင်ရွက်ဤဤတကလာဤနေ့ရဲ့တို့သာသနာတော်တွေထက်ကထက်ကဆောင်ရွက်ပြီးတော့တိုးပြီးတော့သာသနာပြုနိုင်ကြပါလားသာသနာပြုနိုင်ပြီးတော့မိမိတို့ဒုစရတောင်းတာအသောမေချမ်းသာပေါ်ချမ်းသာနိဗ္ဗာန်ချမ်းသာကိုသိမြန်စွာမျက်နှာပြုနိုင်ကြပါစေလို့ပဋ္ဌာနာအောင်ဆုအခါခါပြုကုန်ရသည်ဒီဣတိယောမေယံနမောဘုဒ္ဓိတယသဗ္ဗတိတောဒိနသဗ္ဗေဒုက္ခယံဒေသနာဣဒသမေကိယောမေမယံဒေသဗ္ဗေသောတရားဝတ္တယငတိဘုဒ္ဓိတအရံတသုသင်္ဘုကံမေယတေဝရောမြတ်ဣတိဒေသီတံဟောကြားတော်မူသောအယံသံမောယခုဟောကြားရဲဝန္နာဝန္ရေကဆုံပွဲဆိုတဲ့တရားဒေသနာကိုဣရိတံတရားထုတ်လာကြတဲ့အမျိုးကောင်းသားအမျိုးကောင်းသမီးများတွေကောင်းသားမေတ္တာရှိဖို့ဝါကြရရပါပေ။ဒိနာတုသုဘုဓမ္မဒနာဓမ္မသဝနာမှာပေါ်ရသုသူထုကြ။သံမီသူရရရနတ်ပြပြမမေကျွေးကဝိဟုသလုံးစုံမြတ်စွာသတ္တဝါတို့သည်ဒုက္ခယံတိဘိကံနိဗ္ဗာန်ယတိဘဝသယစေရှင်တံ၍ကျမ်းကျမ်းမှာမှာချမ်းသာသာသာဖြစ်တော်မူနိုင်ကြပါစေကုန်တည်း။ကဲဒီကလေးပြုလုပ်တဲ့ဒီနေ့ပါစီစဉ်ဆံရအောင်ပါလေအဲ့ဒီလည်းပြီးပြီလားဒီစချောင်းရကတော့ဓမ္မမိတ်ဆွေပေါင်းသူတော်ဘောပေါင်းတို့ခင်ဗျာဓမ္မမိတ်ဆွေပေါင်းသူတော်ဘောပေါင်းတို့ခင်ဗျာဆရာတော်ဘုရားကြီးဟာဓမ္မရဟလူဝင်စက္ကပြုတမ်းမှုအစီအစဉ်ဖြစ်ပါတယ်ဓမ္မဥစွာဒါနနာဒါယကကြီးဥကြီးဝင်ဘာနာဒါယကမကြီးတော်ထွေးလာမိသားစုတို့မှာဆရာတော်ဘုရားကြီးဒါနံလူလုံငန်းတန်းဆောင်ရွက်နိုင်ရန်အတွက်အလူငွေ9000ကျပ်ကိုပြုရမှာဖြစ်ပါတယ်ဒါနဒါယကကြီးဥကြီးဝင်ဒ
ကမကြီးဒေါက်ထွေးလာမိသားစုတို့ကနေပြီးကြောက်ဟုတ်လားဆရာတော်ဘုရားကြီးကိုသာကမ္မိယကာရကဥအောင်တန်းမှာလက်ခံရယူပြပါရန်လေးစားစွာဖြင့်ပန်ကြားပါဗျာကပြေကြရအောင်။ဒါပါ။မမ။ဒီလိုပါ။ဘာလို့လဲယောဂီပေါင်းတို့တာရီခေါ်ကြပါလဲ။ဒါနဒိုင်ကမကြီးတော်ညွန့်ခင်မိသားစုတို့မှာဆရာတော်ဘုရားကြီးဒါနလူလုံးမများဆောင်ရွက်သွားနိုင်ရန်အတွက်အလှူတော်မူတသောတဆောင်ချက်ကိုစက္ကပ်လူများမှာဖြစ်ပါရဲ့ဒါနဒိုင်ကကြီးဦးတင်လိုက်ဒါနဒိုင်ကမကြီးတော်ညွန့်ခင်တို့မှာဆရာတော်ဤဘုရားဆရာတော်ဤကပိယကာရကဥအောင်တန်းထံတို့အလှူတော်လူများလူရပေးပါရန်လေးစားစွာဖြင့်ပန်ကြားအပ်ပါဗျာပါဗျာ
Yeah.
သောသာမိနေသောဘူသောနံဘူသောနံအိသောနံအိသောနံအစုအပြင်အစုအပြင်ဤကြောင့်တည်း၌ဤကြောင့်တည်း၌သောဤနေသောသာမိနေသောကြောင့်သောနံကြောင့်သောနံဤကြောင့်ဤကြောင့်ဤဒေဒီတော်၌ကြပါတယ်